အဲ့ဒါရှမ်းပင်ချင်းရွာနော်ဘိဒ္ဓတာဒီတသက်ဒီတခါရောက်ဘူးတာပဲရှောက်သေးလေးပါလေခူးထားကြအပြန်တကားပေါ်တင်တော့ရာရှောက်ပင်ချင်းရွာရောက်လာတော့ဘုန်းကြီးတို့နည်းနည်းမေးချည်တယ်နော်ပရိဒ္ဓအဖွဲ့ရဲ့လုပ်ငန်းนี่စေကံအခမဲ့စေကံဖွင့်ထားပေးတယ်ကလေးသင်ငယ်တွေကိုဘုရားဗုဒ္ဓရှင်ကျေမှုသင်္ဍန်တွေသင်ကြားပို့ချပေးတယ်ပြီးတော့ခုနကရှောက်ပင်စေတော်ကြီးနဲ့တွေ့တော်လဲဆွေးနွေးကြည့်တယ်နော်အကျွတ်လို့ဓမ္မရိပ်သာဖွင့်ထားပေးတယ်ဆိုတော့ကျင်းတဲ့ဒေသရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်အာသွန်ခွန်ဆိုင်ဆောင်ရွက်နေကြတာကိုဘုန်းကြီးတို့တွေ့ရလို့ဖွံ့ဖြိုးတိုးတက်ဆိုတာပရိသတ်ရဲ့နှမျိုးတိုးတက်ရမှာနှမျိုးကတော့ကြောင်းတွေတစောင်းတွေလမ်းတွေရေတွင်းတွေရေကန်တွေမီးတွေဆေးရုံတွေဓာတ်တွေတိုးတက်ဒါကရုပ်ဝတ္ထုပိုင်းဆိုင်ရာတိုးတက်မှုဆိုတော့ physical development နောက်တစ်ခါအจิตစာရိတ္တနဲ့စိတ်ဓာတ်ဒီအသိဉာဏ်ဒီဖွံ့ဖြိုးတိုးတက်ဖို့ကပိုအရေးကြီးအဲ့ဒါအသိဉာဏ်ရဲ့စိတ်ဓာတ်ရဲ့အจิตစာရိတ္တရဲ့အဲ့ဒီဖွံ့ဖြိုးတိုးတက်မှုကတော့ mental development ပေါ့နိုင်ငံတော်ရဲ့ဖွံ့ဖြိုးတိုးတက်မှုကိုလုပ်တဲ့အခါမှာဒီနှစ်ခုကိုတပြိုင်တည်းထဲလုံနိုင်မှရွှေရောင်ကြီးဆောက်ထားပေးပေလည်းပဲနော်ရှေးကန်ကြီးလည်းပဲနတ်ဘိဗန်ကြီးလိုဆောက်ထားပေးတော်လည်းပဲနော်လမ်းတွေကိုလည်းပဲလူအယိတ်ထလာအောင်ပြောင်းနေအောင်ကတ္တရာတွေပါတယ်ခင်းထားပေးတော်လည်းပဲအဲ့ဒီလမ်းလျှောက်တဲ့လူတွေကစိတ်ဓာတ်ညံ့ရင်လမ်းတလန်းလုံးအမိုက်တည်ရနေပါပဲ။ကျောင်းကြီးဝေးတောင်နေအောင်ဆောက်ထားပေးမိတယ်ပဲ။အဲ့ဒီကျောင်းကြီးကဘာဖြစ်လဲအမိုက်တသောသောနဲ့ညစ်ပတ်နေပါပဲ။စိတ်ဓာတ်နဲ့အจิตစာရိဋ္ဌဘာနဲ့ဘာနဲ့အဲ့ဒီတစ်ခုဖွံ့ဖြိုးတိုးတက်ရဲ့သိဉာဏ်ပါဖွံ့ဖြိုးတိုးတက်ရဲ့အတွေ့ဆိုရင်တော့တရားစခန်းကိုမပြတ်မပြတ်ဝင်ဖို့ရကုလို့တရားပွဲမျိုးကိုမကြမကြလုပ်ပေးဖို့ရလုံးမဲ့အဲ့တော့တရားစခန်းဖွင့်ပြီးတော့တရားပြတရားရှင်းလို့တဲ့ကိစ္စကတော့နော်အသိဉာဏ်ဖွံ့ဖြိုးတုတ်တရေးပေါ့ကုလို့တရားပွဲတွေလုပ်တာကတော့ဘာတဲ့လဲဘောသူတာနဲ့စိတ်ဓာတ်ဖွံ့ဖြိုးတုတ်တရေးအတွက်အဲ့ဒါကြောင့်ကြီးပြဖို့ပြတတ်တဲ့ဆောင်ရွက်ကြတဲ့ရရကောင်းစွာလူကြီးလူငယ်အလုံးစုံနဲ့လက်တွဲပြီးတော့ဒီကနေ့ဓမ္မသဘေမှာဘုန်းကြီးတို့တရားဝင်ရတာဟာဩကြီးလက်ရဲ့စိတ်ဓာတ်ပုံပြရေးအတွက်ငါဆောင်ရွက်ခွင့်ရတာပဲဆိုပြီးတော့ဘုန်းကြီးတို့ဒီလိုကျင့်တ်ဝါမြောက်ခြင်းဖြစ်ရပါကြောင်းကိုတို့တို့ပဲဘုန်းကြီးတို့ဤရစကားတလောက်ပြောပြရစေအဲ့ဒါဖွံ့ဖြိုးတိုးတက်ရင်နှစ်မျိုးရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်ရင်နဲ့စိတ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်ရင်ဆောင်ရွက်ကြတဲ့အခါမှာညီညီညွတ်ညွတ်ဆောင်ရွက်ဖို့လိုတယ်ညီညွတ်ဆိုတာဘာတွေညှိရမလဲဆိုလို့ရှိရင်မှတ်တာဗမတ္တတာဗမစာကသမပညာဘုန်းကြီးဘယ်နှလုံးရွတ်လိုက်လဲမကြသေးရင်နောက်တစ်ခေါက်ပြန်ဆိုမယ်သမသတ္တာသမသီလာသမစာကသမပညာဘယ်နှလုံးလဲအေးဟန်ကြတယ်စေစားစားနားထောင်ကြောင်းတင်ချတယ်ပရမတ္တကဘုန်းကြီးကသုံးလုံးနဲ့ရွတ်တာနောက်တစ်ခေါက်မှလေးလုံးဖြစ်သွားသမသတ္တာတဒတရားနဲ့ယုံကြည်ချက်တွေအကုန်လုံးညှိထားဘာနဲ့ဘာနဲ့ယုံကြည်ချက်တွေတဒနဲ့ယုံကြည်ချက်နော်ညှိထားတရားလုံးတရားလုံး95000ခန့်တော့အနည်းဆုံးညှိနိုင်ရယုံကြည်ချက်တို့လောက်တာတို့တရားကောင်းချိုးမဟုတ်ဘူးတို့ရရွာအကျိုး
နောက်တဲ့ကသမသီလဒုတိယစလုံးပြောကိုခြင်းတရားတွေအကုန်လုံးကြီးပါစေတယောက်က၅ပါးသီလစောင့်တည်တယ်တယောက်က၄ပါးပဲစောင့်တည်တယ်တယောက်က၂ပါးပဲစောင့်တည်တယ်မဖြစ်စေနဲ့ကိုခြင်းတရားအကုန်လုံးဗာပြရမလဲညှိတာအချင်းပြည့်တွေလို့ရင်မဖွံ့ဖြိုးတိုးတက်ခြင်းမဖြစ်နိုင်နောက်တစ်ခုကသမစာကပြောဆွတ်လို့မယ်ဆိုတဲ့စိတ်ထားပါစိတ်ထားလေဘုန်းကြီးကအသက်80နှစ်နော်ကိုကြောပါကိုဟာကိုဒူးနှံပြီးတော့အေးအေးဆေးဆေးလေးထိုင်နေရဲ့သက်သက်သာသာလေးနဲ့ဘုန်းကြီးတို့နေရင်မဖြစ်နိုင်ဘူးလားဒီလိုကြေးရွာတွေကြေးလက်တွေတောရွာတွေသွားရတာပြပမှုအများကြီးဖြစ်အဲ့ဒါမိမိရဲ့သက်သန်မှုမိမိရဲ့ချမ်းသာမှုကိုသူတစ်ပါးအတွက်ဆွလွတ်မိမိရဲ့သက်သာမှုတွေချမ်းသာမှုတွေကိုသူတစ်ပါးတို့ရဲ့အကျိုးစီးပွားအတွက်ဘာလို့ရမလဲကိုယ့်အချင်းသူတစ်ပါးပေးနိုင်ရကိုယ့်ရဲ့ခန္ဓာကိုသက်သာမှုကိုသူတစ်ပါးကိုပေးနိုင်ရအဲ့ဒါစာကမအားဘူးပြန်မှန်းတယ်နေမကောင်းမှုဆိုတဲ့လူတွေနဲ့ဆိုရင်လုံးမဖြစ်သမသတ္တသမသီလသမစာကနတ္တမျိုးကသမပညာသဒုဒ္ဓကဘာတယ်လဲပညာအသိညာတော်လို့တဲ့ဒုအမှုဟာကောင်းမှုအနည်းဆုံးဒီလောက်တော့နားလည်ရပါမှုကောင်းမှုပြုရင်ကောင်းချိုးပေးတယ်ဒီလောက်တော့နားလည်ဖို့မလိုဘူးလားကောင်းမှုနဲ့ကောင်းကျိုးဘာမှုနဲ့ဘာကျိုးအဲ့ဒါကံနဲ့ကံရဲ့အကျိုးကိုယုံကြည်တာပဲအဲ့ဒါလောက်သိဉာဏ်တော့အကုန်လုံးရှိဖို့လိုတဲ့အခြေခံအဖြစ် basic knowledge ပေါ့အခြေခံသိဉာဏ်ဒီလောက်တော့ရှိရအဲ့ဒါလေးချက်ညှိပြီးတော့အလုပ်လုပ်ဘာတွေဘာတွေလဲတိဗဒါနှစ်ကသီလသုံးကစာကလေးအဲလေးချက်ညှိပြီးတော့လုပ်ရင်ဒီအသင်းကိုညီညွတ်တဲ့အသင်းလို့ဒီလိုခေါ်အဲဒီလေးကိုညှိမရဘူးဆိုလို့ရှိရင်တော့လုပ်ငန်းလည်းမအောင်မြင်ဘူးဒီအသင်းလည်းပဲညီညွတ်တဲ့အသင်းလို့မဆိုနိုင်ဘူးလေးကိုညှိမရလို့ခွဲထွက်သွားတဲ့လူအတွက်ကောင်းကျိုးပေးဖို့မလွယ်ဧကတာကမ္မကတ္တဝါဒပုညခိတိအနုတရေဧကတာသံတရိတဝါနာဧကတာဝိနိဝတယံအနုတရေအတုမရှိညာလစွာသောပုညခိတိကောင်းမှုမျိုးစေကိုကျေကျဆိုင်ပြောရလေယာမီကောင်းနေတူတဲ့ဒီဘုရားမြတ်စွာသာသနာတော်မှာဧကတာတစုတေတပေါင်းတဲ့ဥမကွဲတိုက်မပြတ်ကာမကုသိုလ်လုံငန်းမသမျှတွေကကတ္တဝနာပြုလောက်ချိုးကိုအထုတော်မူကြတဲ့အတွက်ကြောင့်ဧကတာတစုတေတပေါင်းတဲ့ဥမကွဲတိုက်မပြတ်သံသရိတဝနာလူပြည်နဲ့နတ်ပြည်ဆိုတဲ့သူဂတိသံသရတခွင်မှပျော်ပျော်ကြီးကျင်းလီကြရာကုန်သည်ဖြစ်၍ဧကတာတစုရတပေါင်းတဲ့ဝိနိဝတ္တယံမကေပေါင်းကြီးပျော်ပျော်စီကအမြိုက်ထင်ဖြံမိုးရာနေဘုရားအောင်ကြံငန်းစီသောအတူတူဆံမြန်း၍ကြွတန်းဝင်ကြရလေကောင်းသတည်လင်းနဲ့ခက်ခဲသောအကြောင်းအရာတွေဘုန်းကြီးတို့ဒီကနေ့ညမပြောဘူးစူပေါင်းကောင်းမှုအကြောင်းလေးပဲဘုန်းကြီးတို့နည်းနည်းပြောနတ်ပြည်ဘုန်းကြီးတို့ပရိသတ်ရေဘယ်နှစ်ခုရှိတယ်လို့ကြားဘူးနတ်ပြည်သာတုမဟာရာဇိကအဲ့ဒါအောက်ဆုံးသာတုဆိုတာ၄လို့အဓိပ္ပာယ်ရတယ်
မဟာရာဇာဆိုတာကနတ်မင်းကြီးနတ်မင်းကြီးလေးပါးတို့အုပ်ချုပ်တဲ့နတ်ပြည်ကိုစတုမာရီနတ်ပြည်ပရိသတ်ကြီးပရေကြီးစာဥက္ခလေးရွတ်လိုက်ရဲ့အဲ့ဓာဒီပေါ်လာလိမ့်ဗရဒိမေနာတတရာထောဒက္ခိနေနဝိရုံလကောပစီမေနာလို့ကြပါဦးမေ့သွားပြီဝိရုပက္ခောကုဝေရာဩတရံဒိသံစာရိကောအသုံးချတတ်သတ္တရတိမဟာရာဇလောကပါဠယတသိနောသတ္တရတိမဟာရာဇအဲ့ဒီနမကြီးလေးရောက်လောကပါဠလောကကိုဆောက်ရှောက်တော်မူကြတယ်။ယသတိနောအချမ်းရံဒီကအလွန်များတယ်။နတ်ဘုန်းကြီးလေးပါလောကကိုဆောက်နေတယ်။အချမ်းရံဒီသိမ့်များတယ်ဒီပါဠိတော်။အရှင်းအယကပါနတ်မင်းနဲ့ဓတရထ။အဲ့ဓတရထကဘာတွေကိုအုပ်စိုးပြီးတော့မြင့်ဖို့တောင်ချေရင်မှနေသလဲမေးရမှတ်တာဂန္ဓဗ္ဗနတ်တွေပါရလေဂန္ဓဗ္ဗဆိုတာကရတဲ့ခုံနဲ့သီးဆိုတီးမှုတ်တဲ့နတ်တွေအဲ့ဒါရှိအရာမှရှိတယ်ဒသရထကအဲ့ဒါတွေကိုအုပ်ချုပ်တောင်မဲ့ရောက်လာတဲ့ကုံပန်းတွေတဲ့ဘုန်းကြီးဖတ်တယ်လို့ဖတ်ဘာတွေကုံပန်လို့မဖတ်ဘူးကုံပန်လို့ဖတ်တယ်ပါဠိပုတ်ရဲ့အပြည့်စုံကကုံပန္ဒပါလေကုံဘရဲ့အန္ဒရဲ့နှစ်ပုတ်ပေါင်းထားတာဒီနန်းလေးမျိုးကိုဘုန်းကြီးလေ့လာကြည့်တယ်တခြားနှစ်မျိုးတော့မပြောတော့အဲ့ကုံပန်ဆိုတဲ့နာဘယ်လိုနဲ့မျိုးလဲဆိုတာကိုလေ့လာကြည့်တယ်မြေဖို့တောင်တောင်ပဲအောက်ခြေမှာရှိတယ်ကုံပတ်ဆိုတာရေအိုးအန္တဆိုတာကဥနည်းနည်းရေးမိပြီထင်တယ်အဲ့ဒီနတ်ဒီမှာတဲ့ရေအိုးတော့ရှိတယ်ဥကြီးတွေရှိတယ်ဘာဥကြီးတွေလဲတော့မသိဘူးနတ်ဒီရဲ့အဲ့ဒီဥကြီးတွေကဘယ်လောက်ကြီးလဲအမလေးဆေးရတင်ပြီးတော့ခင်ဗျားတို့စေကန်းခေါ်ပြီးကိုခွဲပြီးစမ်းဥကြီးတွေတွဲလာတော့တဲ့ရေဦးလောက်ကြီးတွေဖြစ်အဲ့ဒါဆက်ပြီးတော့ဘုန်းကြီးကတဂရတီကရှာကြည့်ဘယ်နဲ့ကြောင့်ဒီနဲ့တွေကဒီလိုဥကြီးနေတယ်လဲလို့ဆိုတော့လွန်လိုက်ပြီးတော့ဘဝတွေဘဝတွေတော့အဲ့ဒီလူတွေကတရားသူကြီးတွေတဲ့တရားသူကြီးတွေတဲ့နော်တရားခံဘက်ကလက်ပေးတာလဲစားတယ်တရားလူဘက်ကပေးတာလဲစားတယ်တရားခံဘက်ကရောတရားလူဘက်ကရောလက်ပေးတာစားလက်စားတဲ့တရားသူကြီးဥကြီးတယ်တဲ့အဲ့ဒါဘာနတ်လောက်ဖြစ်လဲဆိုတော့ဟိုအထက်နတ်ပြည်ကိုမတက်ဘူးကုံပန်နတ်သွားဖြစ်တယ်တရားသူကြီးတွေသတိထားဖို့ပါနော်เออกูเลยเวกูอ่ะกูซาจีโอជីดิมีล่ะพอยน่ะปีเรกะก็อสงชื่อเลยเปียอกုံติบ่เปิ้ลโหลมะก้านหมู่ปิ้วมะก้านอยู่ปี้สู่ดาตีจาเด้นะอนาคเผ่ตวาลายบาดิแลนกาดินกาแต่บดุโอชุบแลโลเมยวิรุปเปกะเมี่ยวเผ่ตวาลายบดุดิแลเมยบลูดิဘလုတ်တဲ့ဘသူအုပ်ချုပ်လဲမေးရင်ကုဝေရာနတ်မင်းကြီးလေးပါအုပ်ချုပ်တဲ့နတ်က၄မျိုးမနေဘူးလားဂန္ဓပရေကုံပန်ရေနာဂရေဘလူရေဘယ်နှမျိုးလဲအဲ့ဒီ၄အုပ်စုကိုနတ်မင်းကြီးလေးပါအုပ်ချုပ်တာမြင်းဖို့တောင်ချင်ရင်မပပြီးတော့နေကြအဲ့ဒါသရုမာရိနတ်ပြီမြေမောတောင်ထိပ်အလေသေးတွေပေါ်ရောက်သွားမှဗာနတ်ပြည်နဲ့တာဝရိန်သာဗလိတ်တာဝရိန်သာနတ်ပြည်ကို33ယောက်စုပေါင်းတိဆောက်သွားတာ
ဒါပရိနာကိုဘယ်နှယောက်ပေါ့တာဝတိန်သဒီပါဠိပုဖတ်ဆံတာဝတိန်သဒီတိတိန်သပုဂ္ဂပြောင်းလာတိတိန်သရဲ့အဓိပ္ပာယ်ကဘာလဲဆိုတော့33လို့အဓိပ္ပာယ်ရဘယ်လောက်လဲအဲ့ဒီ33ရောက်ရဲ့အကြီးကဲကမာကအဲ့တော့33ရောက်ကဘာလုပ်လဲလို့မေးရင်အဲ့ဒီမြို့ဘုတောင်ထိပ်မှာနတ်ပြည်တိဆောက်တောင်ထိပ်က33ရောက်တော့တိဆောက်တဲ့နတ်ပြည်ကိုတိတိန်သနတ်ပြည်လို့ခေါ်ရမှာကိုခေါ်လွယ်အောင်လို့ပါဠိစလုံးပြောင်းပလိုက်တာဒါဝရိန်သာဟုတ်လားအဲ့တော့မာကခေါ်တဲ့တရားကဒါဝရိန်သာမှလည်းသူဘယင်းမဲ့သရဘရိနတ်ပြည်မှာလဲနတ်မကြီး၄ယောက်ကသူ့ရဲ့အခိုင်းစေတွေသရမရိနတ်ပြည်လဲသူပဲအုပ်ချုပ်နတ်ပြည်ဘယ်နှပြည်အုပ်ချုပ်တရားမင်းကလေသရမရိရဲ့ဒါဝရိန်သာရဲ့နတ်ပြည်နှစ်ပြည်ကိုတယောက်တည်းအုပ်ချုပ်အဲ့ဒါမာကဆိုတဲ့ဒီတတ္တဝတယောက်ဟာလူတယောက်ဟာဘယ်နဲ့ကြဒီနှစ်ပြည်တော်မှာတမင်းနဲ့ဘယင်ဖြစ်တယ်လဲဆိုတာလေးကိုဒီကနေ့ညရှောက်ပင်မှာဘုန်းကြီးတို့ဒါပြောပြမလို့ပါစတိုရီလေးပဲအဗမဒီနမကဝါဒေဝနံသစ္ထတံကတောအဗမဒံပသံသန္တိပမတော်ကရဟိတောတဒါသာရဝနှလုံးပြောပြန်သူရကောင်းပေါင်းတို့မကဝါမာကခေါ်တဲ့တရားမင်းဟာအပမာဒီနာအပမာဒတရားလက်ကင်ထားနိုင်တဲ့အတွက်ကြောင့်ဘာတရားလက်ကင်ထားတယ်ပရိသတ်ဤဘာတရားလက်ကင်ထားတယ်အပမာဒတရားနေ့တိုင်းကြားဘူးတယ်နော်သရတံဃာရောမြတ်ထသီလခံမိเจ้าနေကပဲစရောပဲဖြစ်ဖြစ်သီလခံယူပြီးဒီအဆုံးမှာဗာပြောအပမာရိနသံပါရိသခလေးပေါ့စတဲ့ကကြားဘူးတာအဲ့ဒါလက်ကင်ထားတဲ့နှစ်ပြည်တော်မှာဘယင်တယောက်ထဲဖြစ်မယ်မကဝမကကောရတဲ့ဇာမင်းကအပမဒိနအပမဒတရားလက်ကင်ထားနိုင်တဲ့အတွက်ကြောင့်ဒေဝနာသုမရိနေတာရိသနန္ဒရောမှာရှိရတဲ့နာပေါင်းတို့တွင်သစ္စာတံမြင့်ဆုံးသောအမြတ်ဆုံးသောနာမင်းဖြစ်သောကတော်ဆက်ရတော်မူခဲ့ပြီတကားအပမဒိနမကဝဒေဝနာသစ္စာတကတော်တသမထို့ကြောင့်ပန္တိတဉဏ်ရှိတဲ့ပုဂ္ဂိုလ်တွေကအပမဒအဲ့ဒီအပမဒတရားကိုသဗ္ဗသပ္ပတိနမူလံတိအရာရာမှာကြီးပွားခြင်းတုတ္တခြင်းရဲ့အကြောင်းရင်းဟူ၍ပတန်တန်တိကောင်းစွာမပဲချီးမွမ်းတော်မူကြလေကောင်းသတည်းအပမဒတရားလက်ကင်ထားကြီးပွားကြမယ်ပရိသေအပမဒလက်ကင်ထားဘာဖြစ်တယ်အပမဒဆိုတာသတိနော်အပမဒဆိုတာသိသိလို့လေးဆက်လေးသိသိအဲဒါအပမဒဘောကောလုံးထိုင်နေတယ်အောက်ကကြက်ကြက်ဖြာချမ်းကြီးတွေနဲ့တင်ပန်းနဲ့ထိနေတယ်မို့လားအဲ့ဒါသတိထားကြီးပွားလိုက်ပြီလမ်းလျှောက်ရင်ခြေပွားနဲ့ကြီးကြီးနဲ့မထိလာအဲ့ဒါသတိထားကြီးပွားလိုက်ပြီအိသာတဲ့သွားထိုင်တော့အိသာခွဲပေါ်မထိုင်ဘူးလားအဲ့ဒီဂွေကြီးခွက်ကြီးပေါ်ထိုင်နေတော့တင်ပန်းနဲ့အခွက်ကြီးနဲ့ထိနေတာကိုသတိထားကြီးပွားလိုက်။နောက်ဟိုအားဒီတပြို့ပြို့ထွက်လာတော့လည်းပဲထိသွားတယ်မို့လား။
တတိထာကြီးပွားလိမ့်မယ်အိမ်သာတဲ့တောင်မှတတိကလိုရဗျာမြတ်စွာဘုရားဟောတယ်လေဩဇာရပတ္တဝါကမ္မိသံပဇာနကာရီဟောတိကျင်ကြီးကျင်ကဲစွန့်တဲ့နေရာမှာလည်းတတိနဲ့ပညာလိုတယ်ဟုတ်လားအဲဒါကြောင့်အပမဒံအပမဒတရားကိုပန္တိတဉဏ်ရှိတဲ့ပုဂ္ဂိုလ်တွေကသဗ္ဗသမ္ပတ္တိနာမူလန္တိကြီးပွားခြင်းတို့တဲ့ခြင်းရဲ့အကြောင်းရင်းဟူ၍ပတန်တန်တီကောင်းစွာမသွဲချီးမွမ်းတော်မူကြလေကောင်းသတည်အပမဒကိုပြောင်းပြန်လှမ်းရင်ပမဒရတယ်ဘာရလဲပမာဒဆိုတာကမိတာထိတာလည်းထိမှမသိဘူးစားတာလည်းစားမှမသိဘူးရရင်လည်းရမှမသိဘူးထိုင်ရင်လည်းထိုင်မှမသိဘူးဆိုတော့မိလျော့တဲ့ပုဂ္ဂိုလ်တွေပျက်စီးတတ်တယ်မိလျော့ခြင်းဟာပျက်စီးခြင်းရဲ့အကြောင်းမိလျော့ခြင်းဟာအဲဒါကြောင့်ပမာဒောပမာဒတရားကိုတော့ဝိပတ္တိမူလန္တိဘဝပြည့်စည်ခြင်းရဲ့အကြောင်းငွေပန္တိတိဟိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကဂရဟိတောကဲ့ရတော်မူကြတယ်လို့သာထဏလူတော်ဆရာမြတ်စွာဘုရားကိုရောင်းမြတ်ဒီအဝေါစာကရုဏာရှိရှုဟောပြတော်မူခဲ့ပါပဲသတည်းမာဂကိုအကြောင်းပြုလို့ဒီတရားမြတ်စွာဘုရားဟောတယ်။နတ်ပြည်ဘယ်နှပြည်သတ္တမရင်းတဲ့တာဝရိန္ဒာနတ်ပြည်ဘယ်နှပြည်အဲ့ဒီနှစ်ပြည်မှာတပရင်နဲ့လို့ရေမောတောင်ထိတ်ကတာဝရိန္ဒာတောင်ချေကသတ္တမရာဇာဝေဇန္တာရှေ့ယူဇနာရှိတဲ့ဝေဇန္တာပြတ်သက်ကြီးတရားဇနာကို72မိုင်နဲ့တွဲရင်72 96မိုင်မင်းတရားနီးပါအလွန်ရှိကြတဲ့ရနဝရ9ပါးနဲ့စောတဲ့ပြတ်သက်ကြီးနာမိဘီယာကြီး4ယောက်ရှိသူရဲ့မိဘီယာကြီးဘယ်နှယောက်အကြီး4ယောက်တဲ့အငယ်ကဘယ်နှယောက်အကြီးထားတဲ့အဲ့ဒီလိုအကြီးကြီးကောင်းနေရအငယ်တွေအများကြီးပဲဗျအဲ့ဒါကရမ်းမင်းမှာတော့သိပ္ပံများပါဘူးနှစ်ကတိနဲ့ငါးသံဒါကြောင့်ရွာခေါင်းဆောင်တွေကတရားသိဖြစ်ကျင်ကြတာအဲ့ဒါကြောင့်လူငယ်ခေါင်းဆောင်တွေပရိဒါဖွဲ့ခေါင်းဆောင်တွေဗာရိညာတွေမင်းတို့ဘာလို့လို့သတိတော်တော်တရားဖြစ်ဖို့လှုပ်တာတရားပဲဖြစ်မလားထင်ချက်ပဲဖြစ်ပြီးအကျိုးခံမလားသတိတော်ထားကြပါထင်ချက်ဖြစ်ပြီးတော့အကျိုးခံနိုင်ရင်မသက်သာဘူးနော်အဲ့ဒါဒီလောက်ကြီးကျယ်တဲ့စီးစိမ်ဒါဝရိသာနတ်ပြည်ကနတ်သက်ကနှစ်တထောင်နှစ်ပေါင်းလူပြည်ကနှစ်တထောင်မဟုတ်ဘူးသူတို့ပြည်ကနှစ်တထောင်တွဲရှင်ရဲ့အိမ်ကျမှာတွဲလူတို့ရဲ့အသက်နှစ်တရာကိုဒါဝရိသာမှာတရက်ပဲရှိဒီကနှစ်ပေါင်းတရာအိုးပြီးသေးပြီးဟိုမှာဘယ်လောက်ပဲရှိသေးလဲအဲ့ဒါအဲ့ဒီနှစ်တရာနဲ့ဟိုကတာဝရိသာကတထောင်နဲ့မြောက်ကြည့်ရစ်ပေါင်းဘလောက်ရှိမလဲနှစ်ပေါင်းဘလောက်ရှိမလဲစဉ်းစားနော်အဲ့ဒါပဲလေရှိတယ်ဩရယ်လို့လည်းသူတို့မှမရှိဘူးနာရယ်လို့လည်းမရှိဘူးသေတာတော့ရှိတယ်အဲ့ဒါလောက်ကြီးကျယ်တဲ့စည်းစိမ်တွေကိုဒီစီရဘေကရလဲလို့မေးရင်မဆလရွာတုန်းကရွာတကြီးလုတ်ခဲ့တာဘေရမဆလရပြန်ဖတ်အဖတ်မမားစေနဲ့ဘုရားဘောတပည့်မှာလူတယောက်ကတမင်ဖတ်တာလားမားဖတ်တာလားမသိဘူးဘာရလဲဟိဆိုတော့မဆလရလို့ဖတ်သွားမဆလကမရှိတော့ဘူးပြိဋိဘံပြုတ်သွားအဲ့တော့နောက်တော့တော့ပြောတာနဲ့တူပါတယ်မဆလရဆရာတော်ဘုရားဟာမရှိတော့ဘူးกว่าမဆလ
မဆလရွာဝါရဏသီမြို့အနားမှာတဲ့အင်ကြီးတစ်ထောင်ရှိတို့ရှောင်းမင်းရွာအင်ကြီးဘယ်လောက်လဲ150ပဲရှိတယ်မြတ်ပါမဆလရွာကိုမမိဘူးဒါပေမဲ့မဆလရွာတဲ့သာရာတွေအများကြီးရှိလေအင်ကြီးတစ်ထောင်ရှိတယ်မဆလရွာမှာရွာလေကောင်မှာရှိအောင်တောင်မြောက်ဖြောင်းပြောင်းဖောက်ထားတဲ့လမ်းတလမ်းမှမရှိဘူးအိကျိုအိကျားကသွားအဲ့ဒါကြတော့မဆလကခြာသွားပြီနော်ရှောက်ပင်ရကသာသွားပြီပြီးတော့ဘယ်အိမ်မှခြံစည်းရုံးမရှိဘူးတဲ့ဝိညာဉ်တော်ကဝယ်ထွက်ခြင်းတော်ကအတွက်တရားလုံးတို့ရပေါ့ရှောက်ခြင်းတော်ရှောက်အကုန်ပေါ့ပြီးတော့ပေါ်ဆိုးတာကဘယ်အိမ်မှမအိမ်သာမရှိဘူးတဲ့ကဲမနေ့အိမ်ရထားလို့ရှိရင်ဟိုးသစ်ပင်ကျော်သစ်ပင်ညာချုံချုံချုံကြဆောင်းချောင်းလေးတွေထိုင်ပြီးတော့စကားတပြောပြောနဲ့အဲ့ဒီရွာကြီးပြောပြောပါပါအီအီပါနေကြရှောက်ပင်အဲ့ဒါလို့မဖြစ်စေနဲ့နော်ဟေးရှောက်ပင်အဲ့ဒါလို့မဖြစ်စေနဲ့နော်အိန္ဒိယပြည်ကရွာတွေကဂူလည်းဒီလိုပဲရှိသေးတယ်ဗျာ။ဘုန်းကြီးတို့အိန္ဒိယပြည်ကြီးအရှိန်အောင်တောင်မြောက်တော်တော်များများရောက်တာဒီလိုရွာတွေအိန္ဒိယမှာအများကြီးပဲအိမ်သာမရှိဘူး။ပြီးတော့သူတို့မှာတစ်ခုတော့ဗမာထက်သာရာရှိတယ်။ဗမာကဒုတ်ချောင်းကြီးနဲ့ကလင်းနင်းလုပ်တယ်။ဟုတ်လား။သူတို့ကရေနဲ့ကလင်းနင်းတန်ရှင်းလုပ်တယ်။အဲ့ဒီရေအိုးလေးကလည်းခရီးလေးနဲ့ခါသိမ့်လေးနော်ရေနေတောက်တဲ့ဂျိုတဲ့ခရီးလေးလိုပဲဘွားဖုံးမရှိဘူးအဲ့ဒီတအိုးတဲကိုအကုန်သုံးတာသူတို့ဖယားနော်ဗြဟ္မာတို့ဗိရှင်တို့ဂဏေ့စ်တို့ကိုရေကပ်ရင်လည်းအဲ့ဒီအိုးလေးနဲ့ကပ်တယ်မိသားစုဓမင်းဆိုင်ရင်လည်းအလဲကောင်းတဲ့ရေအိုးဟာအဲ့ဒါအိမ်သာသွားတော့မယ်အပေါ့လေးသွားတော့မယ်ဆိုလို့အဲ့ဒါလေးနဲ့ရေထည့်ယူသွားပြီးတော့ဟိုဟာကိုစေးတာရေတအိုးလုံးဒီတအိုးနဲ့အကုန်သုံးတဲ့လူတွေကအိန္ဒိယနော်မဆလရွာလမ်းမရှိဘူးခြံစည်းရမရှိဘူးအိမ်သာမရှိဘူးရေတွင်းရေကန်မရှိဘူးချောင်းချောင်းတွေကရေကိုခတ်သုံးတယ်လူအိုရရဲ့မိခိုရာလူအိုယုံမရှိဘူးကလေးတွေရဲ့မိခိုရာစာသိကျောင်းမရှိဘူးလူနာတွေရဲ့မိခိုရာဆေးယုံမရှိဘူးတရားလုံးဖယုတ်ဖယဲနဲ့ပြစ်စလဲခနေကြတာဘဲရွာလေကိုနိုင်ငံတော်ကခဏခဏအော်တယ်ဆေးရဲမွေးတေမှုလျှော့ချရေးအော်တယ်တတော်အော်လီလီတိုင်းပြည်ပူဆင်းရဲလီလီဖြစ်ဆေးရဲမွေးတေမှုတွေလျှော့ချအောင်မယ်ချမ်းသာတဲ့လူတွေကကြီးကြီးတဲ့ချမ်းသာသွားတယ်ဆင်းရဲတဲ့လူကပိုရိပ်ပိုရိပ်ဆင်းရဲသွားတယ်ကိုတက်ပြီမှာကူကအဲ့လိုဖြစ်ချော့လို့ကိုမရဘူးဆင်းရဲသူဆင်းရဲသားတို့တက်မြို့ကြီးတိုင်းမှာပြိသက်ကြီးလမ်းဘေးတဲအိမ်တွေမရှိဘူးလားစီကားတဲ့မော်တကားလမ်းဘေးတိုင်းမှာတဲတွေအကုန်ရောက်နေတယ်မဟုတ်လားဘယ်လိုလို့ချော့နော်ဘယ်လိုပဲစားစရာမရှိတော့သူတို့နေကြတာအဲ့တော့မဆလရွာလူလောက်အဲ့လအောက်တန်းတို့တည်းချက်နေတဲ့မဆလရွာမှာတကြီးကမာကဘယ်သူလဲမာကကဆောင်းတွင်တွင်မှာချမ်းလွန်းလို့အိတ်ကလည်းမလုံးတလုံးဖြစ်တော့ခြံထဲကအမိုက်တီကျုံပြီးတော့ခြံထဲမှာမြေပြင်လေးကိုပြောင်းရှင်းသွားအောင်တလင်းလေးလှုပ်ပြီးတော့ရေလေးပြန်ပြီးတော့တန်တဲ့ဘီလေးနဲ့ဆောက်အမိုက်တွေပုံးပြီးတော့မီးရှို့မီးသားစုမီးလောင်မင်းရွာထဲကလူပြင်းနေအဲ့ဒီတကြီးအိမ်ရှိလားဘီးလုံကြတယ်သူတို့အိမ်ရှိတော့သူတို့မလုပ်အဲ့ဒီမှာမာကကစဉ်းစားမိတယ်တတရရကလေးလှုပ်ပေးရင်လူတိုင်းကြိုက်တယ်မှန်လားသတ္တရရကောင်းကောင်းမွန်မွန်လုပ်ပေးရင်လူတိုင်းဒါပေမဲ့မကြခင်ပျက်စီးအောင်လုပ်တာလေအဲ့ဒီလူတွေပဲလမ်းဘေးကဇရက်ကလေးတွေနော်ဗမာနိုင်ငံမှာခေတ်စား
Di mana di mana lele masih ya keliru itu deh. Tapi udah tapi udah lanjut mal lambi lanjut deh lama masih ya keliru itu ada. Enak tengok udah deh kau kan. Lesehan udah deh kau kan dalih kacau tu. Malah susah bawain tay. Ia kan nuro. Saya gembang udah mana kau dah. Di mana luar bermula. No di celah kan luar ber. Yara mili antum beda, mili lekuan beda, yara kau ni bermula, no? Eri lo lubio, no? Nelayan yang eri lo pih. Mereka ni dekhu kekak pompio dodela, balas ni dekak polai depechen, we sa sa biro jodeh ni makolo pih thangen. Pui pui kolo lo lambi dekak lambi balas ni ede ibe bermula, no? Masalah jualan ni ni pelabih pemabih ini dah. Ini ada ibu bapa ya, bapa ibu mana? Udara yang biar kau main bandau, saya ni sekarang ni jarak udara ini piu tua, no? Panjang sudah, punya. Panen di sana ada chan awmi lah, mahu hubya. Wain panjang ada chan itu panjang kau. Nansau ni dah berpanjang ni boleh lembutlah ya di dalam. Masalah jual lo, macam siapa sih ni boleh lembutlah. Pride apa dia? Dah lupa. Lain semasa dia mereka jadi ko, bila mini mizi ni dah bira, ya si mana tuan ni dah lupa. Pride alam mau. Bila Erika maju hati dia, ni bahaya ni. Mereka dulu ni bangun dah izi dua orang lah. Madacha reka aku ni bangun lo ye le. Biro mayang aku lo mandiri lo muzi di mana. Eh doa eri kai di si biro wentren ni jare. Belika nama kamu ni bangun suruh caw de belika. Ni bangun mama si reka ni kara biro biro bapa duka belika bapu supyo. Tapi macam ni. Ada mini mizi ini mizi ada miwari kereta ada brahi ada bahade nyade keruna ada medade. Abiro nyam nyam mohon habis roj cila yang tadi ada macuchala ikari. Masalah jualan ni ni pelari, no? Enak saja mudi mule go bahane cha. Mana macam lo punya bu radio television ni biru kat pione yang na digital kat dari nanti nama mukbang. Tanya gulu dia boleh ni, mana lo boleh biru gulu pomer ni ni biru le puni di pem. Mula, eh, ada jadi dua wadah le biru pun yara, way nanti nama le jisu dina. Macam ni yang le gua ye zeccha piame ko. Eh, eri kahiji ni, nanti cara le dah we, caw sen cara le eri kah we. Demi asal le, mana ada jare beniu beni ni le, banyak balau me eri kah ini terah we. Mimi ini ne, sura lengan le pun bujara libya, gidiya, no? Eh, alway tu jare, lautare, miala ye, demi ye, pemilu tu rejenga, ni je ne, ni tu ale. Raja ye jira kara seda pompio dode ye balai na spiritual diploma ache sarida pompio dode ye balai karaita diploma no adinya pompio dode ye balai e intellectual diploma di thongu nangama thai lu an. Jangan fizik yang develop yang ada lah, ye biji bu. Di tengku develop siapa, doa bi, ye ciri sura. Doa bi yang jodoh bi dua degree coba. Ada ni bahaya jangan ada hari mah. Ti di tadi sura biaya juga hobi dah boleh ro era dua lene moro. Tadi dalam ye ye ji bu nak guna kapio bi. Era bahaya ye gua bi dua umai. Masalah ya mahudo. Jadi esok macam lembih ni lelak, mai bau misio dah. Dia walau lah selau ni, acang tu mari.
ตะจี้ก็เอ้อล่ะยิ้มมีแต่อกอนเนาะแจ๊กจ่าดาเว้ยงาลุจิอุ้มมาสอพี่รอเมาท์ทุเลยตะจี้ไอ้มาเมาท์สิเลยเลยเมาท์ทุเลยเด้อตะจี้ก็เลยออไลเด้ปี้ก้าวหยังด้วยชวยเมาท์ตันไปสอดะเดียวอารมณ์ลาจ่ะเอ็งจีบล่ะลุตะถองเต็ดเด้ลุถ่า มากะกะเมงกอนฉุยเด้ด้วยยาจีทิบพี่รอมะพ้นพิ้วมะตุ๊ดเด้ออดันนอกดันจะนี่เด้พ้นพิ้วตุ๊ดเด้อ่องลุจ่มาตะจี้เมขะพะบาดิลุ้มมาเลยเอ็งนี่กองลงตั้งนี่อ่องซอกยาดาดิเมล่ะชั้นซิโออกงกายาดาดิเมล่ะลั้นนี่ตะกะเด้ชื่อนอกตองเหมี่ยวพ้อยาดาดิเมล่ะอาลุ้งเอ็งตาซอกยาดาดิเมล่ะซาติงจ้องซอกยาเมคลีดิด้วย ดาเดเมล่ะลุนารีด้วยซี้ยงซอกยามดาเดเมล่ะลุออรีด้วยลุนาลุโอยงซอกยามดาเดเมล่ะยัดหยัดตายาอี้เด้ปั้นจันนี่ลุออกมาตีบ้านบ่หมอบตะแก่ปั้นเมนี่ไซ้ผู้เยรื้นนี่เยกานี่ตู้ยามะยวดูยวดาดิยีตอกผู้ดาเดเมล่ะอ๋อ ญาญญาหลูจี้ดิชีวิตไตเมนบ่เตียฮ้อเตียนานลุบบ่ธรรมยุงจี้ดิซอกอ่ะบกามูลากว่าก้าวผ่าเดตะจี้เมลางานเนี่ยอดุรุลุ้มแม่กองสาเวชะไปเมเล่มัดทุอสีเวหลูบลาวเดตะถองเดเดเล่มัดทุราตุ๊กเสตุ๊กหยกไปชีญาญญาพ้นปิ๊ดตะเตยี้ลุ้ชินเนี่ยลูกหาตะถองมามะเบเนยอกยะ တော်တော်သေးရဲ့ရဲဘော်သုံးကြိတ်ထက်သုံးယောက်ပို့တယ်အဲ့တော့အပြင်းထူတဲ့အချောင်သမားကတေရွာလုံးလောက်နီနီဖြစ်မနေဘူးလားဘဲရွာမှလဲရှောက်ပင်မှလားတော်သေးရဲ့ဗျာမဆလရွာကြီးဖြစ်နေတာပြည်တော်စုမြန်မာနိုင်ငံတော်ကဘယ်လိုလဲလို့မမေးပါဘူးเนาะမဆလရွာနီနီ တကယ်လို့ရှင်တဲ့လူကသိနေသွားအခွင့်အရေးတောင်းနေတဲ့လူတွေပဲများအဲ့ဒါနဲ့တကောင်းချုံးလိုက်33ယောက်နဲ့မာကဘာတွေလုပ်မလဲရှေးဦးစွာအိမ်တွေကိုစီးမဲ့ကမ်းမဲ့ဗျမ်းပါတာသိရွဲ့ကျွေးသလိုဖြစ်နေတဲ့အိမ်တွေကိုအကုန်တန်းစီဆောက်ရမယ်မို့လား ดาสิซ่อมเลยสอยาบุละซอกปี้ตาไอ้นี่บยุเปยเดก็ไม่เผ็ดหยาบุละเอ้ยดาดิก็ลุยลุเสิมเเกบ่าอู้เดก็ลุละอะคุก็မျိုးไร้มาไอ้ห่าမျိုးดิลุบ่บ่ลุบุละตึ้งหลุบ่เปียดาใบแม้ขะยาเดก็เล่ม้องตันปี้ดอโดเอี้ยซุถั่วลายหัวก็ไม่ลุเยเดวุยัดตัวดะบอกเรซีก็เอ้อห่า เอ่อเนี่ยตะญัวลงชื่อไอ้นี่โหเผ็ดตั้นสีเปลี่ยนสอด 33 ยอกเยอเม่งโหตะญัวลงนากานาดาลีก็ฉิบผู้ก้องตัว 33 ยอกชะมัดเดพอลิซีโหตะญัวลงกาจีนัสสว่าเล็กขันดาหาจีนัสเสียตึกก้องตัวสันดาปะเดหลูเตียวมาไม่อยู่กั้นกั้วตูเตียวมาไม่อยู่ တရားလုံးအိမ်တွေတန်းသွားပြီလမ်းတွေဖောက်ပြီးပြီးစီယိုတွေကပြီးပြီးအိမ်သားတွေဆောက်ပြီးပြီးရေတွင်းတွေတုပ်ပြီးပြီးစာသင်ကျောင်းတွေဆောက်ကြပြီးဆေးရုံတွေဆောက်ပြီးပြီးတောင်ဆောက်ပြောမယ်မိုးရမှာစလို့လူအယုံတွေဆောက်ပြီးပြီးဒါပေမဲ့အံ့ဩစရာတစ်ခုတော့ရှိတယ်ဒါပေမဲ့ကဒိဗ္ဗေနဲ့အဲ့ဒီရွာသကြီးကိုမာက ရကြွရွာကြိုးဒီလောက်ခေါင်းဆောင်လုတ်တဲ့ဒါပေမဲ့သူ့မှာဇနီးက၄ယောက်ဖြစ်တယ်ဟေးအဲ့ဒါလေးကဒူးဆန်းသွားခေါင်းဆောင်ကြီးကဘယ်နှစ်ယောက်ယူထားအေးဒါလေးတော့သိခံကြပါနော်ဒါလေးတော့သိခံခွင့်လို့ကြပါအဲ့ဒီဇနီး၄ယောက်ကိုတကြီးက အဖော်ကြီးတယ်ဟဲ့ကောင်မတွေနေတော့သူများလှုပ်တာတိုင်ကြည့်မနေနဲ့ကိုလေးလှုပ်ပါဝင်လှုပ်ကြလို့ဆိုတော့မိမတရား
တော့သူစိတ်တာသူစိတ်တာသူကရေကန်ကြီးတယ်လိုက်အဲဥညင်ကြီးဆောက်လိုက်ပန်းဥညင်ကြီးလာလာပါပါစိတ်တလတာဥညင်သူနန္ဒာဆိုတဲ့ဇနီးတယောက်ကရေကန်ကြီးတူးလိုက်နန္ဒဝန်ရေကန်ကြီးသူဓမ္မဆိုတဲ့မိမတယောက်ကတော့ရွာလဲကောင်းမှာခမ်းမဆောင်ကြီးဆောက်လိုက်လူကြီးလူကောင်းတွေတရားဟောရင်တရားနာမယ်ရသေးရဟန်းတွေတရားဟောရင်တရားနာမယ်တို့ရဲရွာကော်မတီလူကြီး30နဲ့30ရာစီဝေးရင်လည်းဒီမှာစီဝေးမယ်ခမ်းမဆောင်ကြီးဆောက်လိုက်တယ်ညှိမရတာတရားတဲ့အကြီးဆုံးမိမကြီးညှိမရဘူးဒေါသသာတာသူလည်းမယားကြီးအကြီးဆုံးမယားကြီးညှိမရဘူးဘယ်ထဲမှပါလာလည်းမပါဘူးရေတွင်းရေကန်တူးတဲ့ထဲလည်းမပါဘူးသစ်ပင်ဦးရေစိုက်တဲ့ထဲလည်းမပါဘူးဇရတတောင်ချောင်းပြတ်သားဆောက်တဲ့ထဲလည်းသူမပါဘူးဘယ်မှမပါဘူးအသက်ကြီးကကြီးလာပြီနှခမ်းစီဆိုးပန်းဒီရိုက်မကွက်ရိုက်သပင်ကိုအမောက်ကလေးထောင်ပြီးတော့လက်ပွင့်အကြီးဆွဲပြီးတော့ရွာရိုးလျှောက်နေတာကမယားကြီးသူဇာတာအဲ့ဒါတော့အဲ့ဒီတော့ပရိသတ်ကြီးတူအောင်ချုံးလိုက်အဲ့ဒီလူတွေအဲ့ဒီလူတွေအဲ့ဒီရွာကလူတွေမဆလရွာကြီးဖွံ့ဖြိုးတိုးတက်လှုပ်ခဲတဲ့လူတွေဘယ်နှယောက်30နဲ့တတိန်းသားနော်အဲ့ဒီလူတွေအသက်အတိုင်းနေသေးကြတော့အကုန်လုံးဘယ်ရောက်သွားလဲလို့ဆိုတော့မြင်းမုံတောင်ထိပ်ရောက်သွားတောင်ထိပ်မှာရှိတဲ့ကနေနေတာကအသူရာတွေတဲ့ဘသူတွေလဲဟိအသူရအလွန်ကြောက်တတ်တဲ့နတ်နာဒိဗေတမျိုးအသူရအရှက်အလွန်အကျွံသောက်တဲ့နတ်ဒိဗေနှမျိုးဘာသာပြန်လို့ရအရက်သိပ်သောက်ပြီးတော့သိပ်ကြောက်တဲ့နတ်တွေကိုအသူရခေါ်အချိန်ရှိပြီသောက်ပြီးတော့မူးနေတာအဲ့ဒါသူရနဲ့ပြီရောက်သွားတာတာဝရိသမရှိသေးဘူးမှတ်ထား33ရောက်တောင်ထိပ်မရောက်မရှင်တောင်ထိပ်မှာဘာမရှိဘူးလဲတာဝရိသမရှိဘူးအသူရတွေနေအဲ့ဒါယေသမဏ္ဍတွေကြားတဲ့ကို33ရောက်သွားတော့33ကသိချောသိလှသိအယောင်တောက်ရံရွာရဲ့ပရဟိတအလုပ်တွေကိုအင်းထက်အားတဲ့တစ်သက်လုံးလုပ်ခဲ့တယ်မို့လားမထာရှောက်ဘင်းကပရိဒတ်လုပ်တဲ့ကောင်းကြီးနော်သေချာလို့မာကတို့အဖွဲ့လို့ဘင်းတို့တောင်ထိပ်ရောက်သွားမယ်ဘယ်တောင်ထိပ်လဲမသိဘူးတောင်သားကတောင်ထိပ်ဆိုရင်တော့ဘာမှမရှိဘူးပြောင်းတာဟောမင်းမတောင်ထိပ်ရောက်သွားတယ်အသူရာတွေကခင်ဗျားတို့ဘယ်နှင်းပြီကလာကြတာလဲဗျို့ခုတွေ့ဘူးတော့ကျုပ်တို့ဝမ်းသာလိုက်တာကျိုးဆိုးပါတယ် warmly welcome ဗောနော်နွေနွေထွေထွေကျိုးဆိုးပါတယ်ခမရဘယ်ကလာကြတာလဲပရိဒအဖွဲ့33ယောက်ကိုမေးတာအဲ့ဒါ33ယောက်ကပြောတယ်ကျွန်တော်မျိုးတော့ရှောက်ပင်ကလာတာပါခမရမဟုတ်ဘူးရောင်လို့မှားသွားတယ်မဆလရွာကဘယ်ကဘယ်တော့မှရောက်လဲဘယ်တော့မှရောက်ပါတယ်ဘယ်မှနေတယ်လဲဘယ်နှမ်းမှနေပါတယ်တို့အောင်ရှောက်ပြောနေတယ်အဲ့ဒါဆိုရင်ခင်ဗျားတို့အသေးရောက်တဲ့ဧသေတော်ကြီးများကျွတ်တို့ညာဒင်းနာပါတီနဲ့ဧခန့်ကျင်တယ်ဗျာကြွကြပါလက်ခံလိုက်တယ်မာကတို့ဘွဲကညဇာဇာဘွဲကြီးနဲ့ဧခန့်မလို့တဲ့ဧသေတော်ကြီးတွေအဲ့ဒါမာကကလူစုပြီးတော့သူဗိမာန်ထဲမှာ33ကိုဩဝါဒပေးတာတလုံးနဲ့အပမဒေနသံပါတိထာယောဟိဘသူကဘသူကိုပေးတဲ့ဩဝါဒမာကက33ယောက်ကိုပေးသောဩဝါဒမင်းတို့ဘဝသတိနဲ့ထိန်းကြဟေအမှုသမားတိုင်းပြည်တို့ရောက်လာပြီဘယ်ရောက်လာပြီလဲအယသမားတိုင်းပြည်တို့ရောက်ပြီသတိထားကြဘယ်မှာပြောနေမြင်းမတော်တောင်ထိန်ဘသူကမာကတရားက
ตุลุบ่าวเดี๋ยวนี้พี่น้องสุภิมานในงานดอเลยเอ้อหลุเปียวผู้อาชีอณีก็ตะพี่ๆหนีล่ะบ่ยเสวาฤทธิ์ตะบีลงใต้เปลี่ยนนี่พี่น้องยอดดอยอดเนี่ยตุลาเมริยะมิสะปมาดะธนะวรมณีเทศะปรันตมาริยามิไม่ซ้อมได้ผู้มู้ตัวเอ้อหลุเปียวเนี่ยได้พี่มาเอ้อดีได้พี่เป็นลุลุดุเตมาเลย มุนีนาก็มุนีได้กองนี่บ่รู้ดอกมังกะก็อัปปมาริณะตัมมาริธาตฤณีเถิงหาบวชเยอถิงหาดีตฤติเวบวชดุฏิหมู่ด้วยแลดีตฤติเวบวชล้มหยอดยีนิพพานกะปอกกูดีตฤติเนี่ยพ่นหามามาจ้าดอกตะเบ่ฤาก็ก้าวสว่าไล่น่ะ ဖိတ်တဲ့နေ့ယောက်သွားတယ်မာကတော့ဘွဲ့33ယောက်အသူရနမင်းကြီးတွေကတဖဲကရဏိုင်းကြီးတွေနဲ့အရက်တွေမျိုးစုံအောင်တဲထားကပွဲတီးမုတ်ပွဲသချင်းဆူပွဲယောက်ျားလုံးဝမပါတဲ့တီးဝိုင်ယောက်ျားလုံးဝမပါတဲ့အဆူတော်တွေ นาทมีรีที่ไปช่อเลยดิสุบุตีบุกะบุเปลี่ยนถามังกะรั่วตั้วซะตั้วยอดันละจีถ่านไล่กะละถ่ายตะคู่เนี่ยตะคู่อาจารย์อาจารย์มาล้นตะลုံวุฒาเนี่ยนาทมีอช่อฤอกုံลงจาได้แท้ตาดิเบิกก็เตี่ยวก็ปุติปุตตะหลุแล้วเล่จีเนี่ยโหบ่เตี่ยวก็ปุตอะไรอะเยดิแท้ไปมากะก็บาเปาะเลยตุลุฤก็เปาะ อัปปมาริณะตัมปาริธาอี้ป่ะมะตะผู้ต๊อกฉิงอ่ะส่องไปแล้วต้นเป็ดตะเพียงๆเนี่ยตีไว้เลยก็ใหญ่ๆๆๆๆเลยตีเลยอตุราฤาตะคั่วไปตะคั่วตอกขัดจั่นๆเลยตีเลยอตุราฤาก็มุล่ะเนี่ยเค้าก็เปล่านี่ล่ะพอเลยฮ้อผิดล่ะพี่พอฮั่นล่ะ စေတေတခါတဲ့အရန်စုပူလာပြီဆိုတဲ့အချိန်ကျတော့အတိကကြမ်းလာအသူရနတ်သမီးတွေကကိုတွန်းလုံးမချွတ်ယုံတမယ်ပဲခင်ဗျားတို့ကာရာကူအိုကေတွေအတိုင်းရုတ်ရုတ်ရဲရဲနဲ့နတ်သမီးတွေကကြတယ်အသူရနတ်သမီးကြီးကသူတို့နတ်သမီးသူတို့ဖက်တွဲပြီးတော့ကပြီးအမိုးလွန်အပြော်လွန်ပြီးတော့အကုန်လုံးဘုံဘုံလဲကုန်မာကတို့ဘွဲကတွဲလို့လည်းမကဘူးအရက်လည်းမတော့ ကြည်ဝါကျင်ရဲ့ဒီနှစ်ခုထင်းရအရက်နဲ့ကာမအဲ့ဒါသူရနမင်းကြီးတွေပူပြီးတလဲကုန်တော့သတိလက်လွတ်ဖြစ်နေတဲ့အချိန်မှာမာကကသူ့တက်ကိုအမိတ်ပေးလိုက်တယ်တို့အလုံးစားရမယ့်အချိန်ရောက်ပြီ။တန်လျက်တွေကုန်ဆွတ်ထုတ်မိုးနေတဲ့နမင်းကြီးတွေအကုန်လုံးကိုခြင်းနှောင်းကန်ဆွဲပြီးတော့မြို့မတော်တိတ်ကနေပြစ်ချ လေထဲမှာဝဲပြီးတော့လေးပြန်တဲ့ကထွက်ကြတဲ့တိုင်မကြလာပြို့တော့တောင်ချေရင်ကြတဲ့ကောင်ကကြတော်တဲ့ကြတဲ့ကောင်ကကြပင်လက်ကန်းကြီးကြတဲ့ကောင်ကကြအဲ့လိုဆွဲဆွဲပြစ်နေတော့မှာမာကကိုယ်တိုင်ကသံလျက်ကံပြီးတော့သူရနတ်စစ်သူကြီးကိုသပင်ဆွဲတာအသူရနတ်စစ်သူကြီးကိုမပါလောက်တာသပင်ဆွဲတာမင်းငါကိုသစ္စာခံရင်မင်းအသက်ရှင်လိမ့်မယ် ငါသစ္စာမခံရင်တော့မင်းကူးလဲပြတ်ပြီသစ္စာခံပါတယ်ဒါဆိုငါခိုင်းတာလို့ခိုင်းပါခင်ဗျာအသူရနတ်စစ်တပ်ကြီးကိုမာကကဘာဖြစ်လဲပိန်လိုက်အဲ့ဒါသူရနတ်တွေနတ်မင်းကြီးတွေအကုန်လုံးပဲရောက်ကုန်ပင်လေကမ်းယူရန်ဒီမှာလက်ပံတော်တွေသခုတ်တော်တွေဝါတော်တွေလည်းအကုန်ရောက်သွားတာပိန်တော်တွေလည်းရောက်သွား အကောင်လုံးဟိုရောက်တော့အမှုတောင်မပြေသေးဘူးအဲ့လိုကောင်းလုံးရှိသေးတယ်တောက်ထိတ်တော့သိမ့်သွားပြီမြို့တော်တောင်သေးကိုဘသူသိမ့်သွားမာငကကသိမ့်သွားပြီအသူရစစ်တပ်ကြီးကမာငရဲ့စစ်တပ်ဖြစ်သွားပြီမို့လားစစ်သူကြီးဖမ်းထားတာလေတိုက်ခိုက်တဲ့နေရာမှာမာငလည်းချွန်းမာငကသိမ့်ချွန်းချက်ရန်ကျင်းရွာကျိုးသေဘိုးတဲ့နေရာမှာလည်းသိမ့်ချွန်းချင်တယ် စီယုံတဲ့နေရာမှာလည်းအလွန်ချွန်းကျင်တယ်
ဒါလားမိုးနေတဲ့ကောင်လေးချက်ွားဆိုပြီးတော့အမိပေးတဲ့နေရာမှာလဲပြက်သားတယ်ရေရောတယ်နော်အဲ့တော့တော်ရှင်လိုက်တော့အသူရတောင်ထိတ်ကအသူရနတ်ပြည်ကြီးတပြည်လုံးကိုဘယ်သူသိမ့်လဲမာခသိမ့်ပြလိုက်အသူရနတ်ပြည်ဆိုတဲ့ဆိုင်ဘုတ်ကြီးဖြုတ်ချကွာဗာဆိုင်ဘုတ်တင်လိုက်ဒါဝရိန်သာမယောရင်မာကနဲ့တွေ့အောင်လို့ရောက်သွားရင်မေးကြည့်တိတူဆိုတော့ပြောသွားတာဟုတ်လားလို့မသွားနိုင်ရင်လည်းဒီကနေတယ်လီဖုန်းလေးဆက်ကြည့်ပေါ့လိုက်မအားဘူးတဲ့ခေါ်မရဘူးခေါ်လိုက်ရရင်လည်းပြောလိုက်မယ်လူချင်းမခေါ်ဆိုတော့တယ်လီဖုန်းနံပါတ်ဒီဆက်သွယ်မှုဧရိယာပြင်ပတော့ရရှိရနေသေးကြခေါ်ဆိုရင်မရနိုင်ပါရှင်နတ်နဲ့အဆက်အသွယ်ရအောင်လုပ်တာအဲ့ဒါသူရနတ်ပြည်ကြီးကဗန္နပြည်ဖြစ်တယ်အဲ့ဒါမှနတ်စစ်တပ်ကြီးကိုပြန်ဖွဲ့မာကကိုရကအဲ့ဒီနတ်စစ်တပ်ကြီးရဲ့စစ်သင်္ဍပရိယုတ်ဖွဲ့ပြီးတော့မှဘာလုပ်လဲဆိုသဒ္ဒထဟေ့လာခဲ့မင်းအရှိဘက်ကတာဝန်ယူဂန္ဓဗ္ဗတွေကိုမင်းထိတ်ဝိရဏကလာခဲ့မင်းတောင်မဲကတာဝန်ယူကုံပန်းတွေကိုကင်တာဝိရဘကလာခဲ့အနောက်ဘက်ကနေနာဂတ်တက်နဲ့မင်းကလိုချင်ရေးတာဝန်ယူမကောင်းဘူးလားမြောက်ဘက်ကပါလေလဲဘလူတွေလာခဲ့ဗာနမင်းကအုတ်ချုပ်ကိုဝေရတာမင်းကအုတ်ချုပ်အမဲတိုင်းစစ်တပ်ကြီး၄ခုဖွဲ့တဲ့တိုင်းကြီး၄တိုင်းရှိပိုင်းတိုင်းအနောက်ပိုင်းတိုင်းတောင်ပိုင်းတိုင်းမြောက်ပိုင်းတိုင်းစနစ်ဒီနော်နတ်ဒီလုတ်သွားတာဒီကိလူတွေကအဲ့ဓာတွေကိုတူဖို့လုတ်ရတယ်လက်ဗန်တော်ရောက်ပင်လယ်ကမ်းကြီးပိန်းတော်သခွတ်တော်ရောက်သွားတဲ့အကောင်းနေအမှုပြီးတော့ကြည့်လိုက်တော့ပင်လယ်လေကလည်းတိုက်တော့စမ်းကန်ရည်တွေနဲ့ဆက်ပြင်းပြင်းနာကျွေးတွေကထွက်စံကံရည်တွေကဝင်ဟာတို့ပဲရောက်နေပါလိမ့်မလဲကြီးလက်တော်လက်ပံတော်သခွတ်တော်ရပိန်တော်ဒုတိုင်းပြီဘေကောင်စီးသွားလဲကြီးလက်တော်မာကဆိုတဲ့ကောင်သိမ့်သွားပြီဟာတဆိုရင်ချမယ်ကွာဆိုတော့သူတို့ကလည်းပြန်ပြီးတော့လူစုပြီးတော့တက်ဖွဲ့ပြီးတော့တိုက်မလို့မြင့်မို့တောင်တက်တောင်ဘဲကတက်တယ်လို့ဆိုရဘေဘကကောင်းမန်နေနဲ့တွေ့လို့ချက်လွတ်လိုက်တယ်ပြေးပြန်အနောက်ဘက်ကတက်မလို့တဲ့ဘာနဲ့တွေ့ငကန်းတက်နဲ့တွေ့လန်သွားပြန်ပြီတက်လို့မရမြောင်းဘက်ကတက်တော့ဘာနဲ့တွေ့ဘလူးတက်နဲ့တွေ့တယ်လန်သွားတယ်အရှင်းကတက်ကောင်းမန်တွေကချက်လွတ်အသူရာတွေစစ်ရှုံးပြန်ပြီမို့လားစစ်ရှုံးတော့စိတ်မညစ်ဘူးလားစိတ်ညစ်ရင်ဗာဆက်လုံးမလဲဆက်တော့မယ်ခင်ဗျားတို့တိုင်းမယ်အဲ့လိုဖြစ်အမိုးပြေရင်ထတတ်ရင်စိတ်ရှုံးလို့ပြန်လာရင်အရက်တော့ရင်မာကကဒီကောင်းနေမြေမောတောင်ထိတ်ကိုမတက်နိုင်အောင်กว่าဆိုအပိစီဘာလုပ်တယ်အောင်မလဲမြေမောတောင်ကိုအရက်ငါးရက်လမ်းဖောက်လိုက်တယ်တောင်ပတ်လမ်းပေါ့အရင်၅ရက်နဲ့ပေါက်လိုက်အဲ့ဒီအရင်တည်းမှာစီးပြီးတော့သူ့ရဲ့သကြားမင်းပြုလူပြဲတဲ့နဲ့ကြောက်เสียကောင်းတော့အောင်တန်လျက်ကင်ထားတဲ့သကြားရုပ်တွေဖန်ဆင်းထားလိုက်မူပြီးအကောင်တွေကကြည့်လိုက်တော့သကြားလည်းမြင်လိုက်မြင်လိုက်တကယ်တော့သကြားမဟုတ်ပါလေလေအယုတ်အဲ့ဒါတွေမြင်ကြောက်ပြီးတော့နောက်မတက်တော့အသူဓာတွေအပီးတိုင်ရှုံးသွားတယ်တဲ့ဘယ်ရောက်သွားကြလက်ပံတော်ပင်လယ်ကမ်းရိုးတန်းသခုတ်တော်ပိန်းတော်တွေထဲမှာနေကြတာအသူရနတ်ပြည်ဆိုတာအဲ့လိုဖြစ်သွားအဲ့တော့မာကကဒီတောင်ထိတ်မှာတာဝရိသာနတ်ပြည်ကြီးကိုတိဆက်ပြီးတော့နာမီဘီယာကြီးပဲနှစ်ယောက်လေးယောက်မပါတော့ဘူးတယောက်ကြံရခဲ့တယ်ဒါမမိတ်နဲ့ညှိလို့ရတဲ့မိမ၃ယောက်ကအတူတူပါသွားတယ်မော်လားညီမရတဲ့မိမကဗျိုင်းဖြစ်ဘာတွေညှိတာတဒါယ
Dilaya, Sagaya, Binaya, Benache, Ni. Ni Nello Yere Bogore, do the God down to him, Sisi Kanya, no? Dilenjago, Ni Miyare, Nada Miji, or Lubi Gasay, no, Mibia Jipo, Badopia. Mata, Ni Nello, Miyaye, Bianpia, they look Mata. Ega doga manga dawana ponya kede no dare. Ega dadan dare dawana ega da wini wadayo. Ano dare adumaji miala zwada ponya kede gombu miyose gojecha sebiyo aleya mi gaune dure. Paya miya zwada dana roma. Ega dada zude da baune dara dila. Saga binya lije ni zasu ponja goni piye. Kama yajo yajo danjo bijo go. Kao saya mesra kudalunga manamya go. Kao sa pilo jogo ato ninja re dreja. Ega da dasu de de bounde. Uba kwe tai me bi dandri dawa na lubi ne nabi. Yoi baneba. Eri dukati dandara dakwe ma bio bio ji jinli jaya gondi pye yue. Ega da da zure da bounde uma kwe thayme bie. Wini wadaya umege pao nyi bio bio ziga. Amyai di piyamo ya ne buddha aungjangan zido. Adoro samyan yue chodang winjaya le gondi di. Abhama dina magawa dewa nandita dangada Abhama dham padantandi bhama dhagarahi dhodada Praida dini benechen hiyam lehi Tadaya, dilaya, sagaya, binyaya Ya onhi no legu Jimayare gong bhapyeta Erabe mada kubhapye yankan gongme Ega da da sura da baune dandari da wana Doga di dandara da kwe ma bio bio ji jin li jaya gondi piye Ega da da sura da baune uma kwe ta miya bie Wini wadaya umeke pao nyi bio bio ziga Amyai ti piyam moya ne buddha aungjangan zido Adoro samyang yue chodang winjaya le gondi di Maga wa maga kare da jameha Abhamarina abhamada daya leka intha naine dvajau Ba daya leka intha Pridhaji dhamma ngadikha bhoku yujibala Dura miriya, yusa? Dura miriya misa pamadatana Tavi Dura ye miriya ye misa Ani mungkin hari itu mewah jengha, pemadat tanare, padana, milyo jengye cah, bajau. Abdul hari lepan do yang dua rapa, sudah membahu belum milyo, muni dahu. Era pemadat ye cah jengha di dura be, buaya sewa be, no? Ini nengah tu nengah dah lungeri kamyah kamyah kah mimi yau yau, bayu bayu pikau naha bajau nesu mui siwari ini tapi ku takkan. Enam itu abipio kau, madon lai nai buso ino lungeri kamyah kamyah biasi bo jauh sih le. Anaga tapi ku kau sama lungeri kah mukoi tapi itu jima do andre. Raya Abhamadina Magawa Magawa Magakara Jaminga Abhamadina Abhamadadaya Lekainta Naine Dreja Devanastu Mare Nabi Nadavarina Nabi Nabi Dona Doya Dethadang Amyesong Amyesong Dona Mimpito Kadosaya Dhamukha Lebhidaka
Abhamarina magawa devana dhita dangada. Abhamadam padadandi bhamada garahi dodada. Tadama doya pandita nyanshide duragandviga. Abhamadam abhamara deyago. Tapa tambadina mulandi bhava jiva jen dudeshaya. Ashega jauyin pshidayalo. Badadandi gauzamadve chimanda mujale gaundadi. Bhamada jimboye milio jingora. Webadi mulani bhava bhyasijin tenpi bhyasijin e jauyin huye. Pandi dehi nyashire bhagorega garhi na keyero mujabare. Tadama doja imadami dama winaye deyanta bhyaso saumara dipyashe tadana roma. Abhamadi na abhamada deyala gainta bhita tapa kisani. Alo zako dami goya ya pumbyo tudeme loga madamyago. Tambadita tambadiyata. Gozi gozi pisa on jiva on dode on atau nainya vase gondadi. Maga a pya hondo abamada deya imabhi bhavi idya na jaya yadurakamya wa jiva ye dode ye dole be abamadina tambadita. Yaya Pumbyo Dode Ye Dwelebe Abhamadina Thambadita. Nengana Pumbyo Dode Ye Dwelebe Abhamadina Thambadita. Vatadrama Lumyo Nivanagava Khaunaimbu Dwelebe Abhamadina Thambadita. Kay Allah, Amya Webiro Kana Pisaunya Alonso. Shembiya Nadadila. Saga Benya Libya Dodeya Anyamia Tashi Jabagoda Piyad Vida Dodi Badama Dombia Badanaro Ashe Kayo Didanseya Ye Say Than Laya. Yinivam yomanga yane yaku yachikhen durasindo a amada dana amyak alu damadana daya alu belu vagao I ikamudi bori nyan I kathagapa Shibhasidhati Ikamu Udhapogo Vamyaswa Tantarama Yanichyao Srimyo Mipa Kasajya Gauta Sriham Yoha Miham Paha Voham Vaha Shadama Bhandoa Kadi Vazi Amyawe I Kichyamda Kichyua I Pawan Chinshi Agatha Suna Bhoma Suna Yoga Suna Vimanika Bhita Bhandoa Jaja Vase Jaja Vase Kamiya Wei Udo Weizu Aya Yuyue Amiya Yuyue Wanda Jadi Shanda Jadi Pibase Da Kuga Amiya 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 Yuramu Jabagawa.